ဲ့ဒီနေ့ကမန္တလေးမြို့မှာရှိတဲ့ HMM Jewelry ရဲ့လင်းနှစ်ပြည့်ပေါ့နော်ဆိုင်ဖွင့်တာလင်းနှစ်ပြည့်ထိမ့်မဲ့ဒီ Jewelry အယောင်ပွဲလေးကိုလာခဲ့တာပေါ့နော်ကိုချွတ်ထအောင်ရဲ့ညီမရဲ့ပေါ့အော်ဒီနေ့ကတော့အမတို့စင်ထားတာပေါ့နော်ဒီမှာကအထူးသဖြင့်ဟိုစိန်ကြောက်ထည်တွေပုံများတာပေါ့နော်ရွှေသီးသန့်ဆိုတာထက်ဟိုကြောက်ကောင်းကောင်းကြည့်ကျင်နေဆိုလို့ရှိရင်တော့ဟိုဒီမှာအထည်လှလှပေါ့နော်အာစိန်ဝင်လဲအဖိုး reasonable price ပေါ့အဲ့ဒါနဲ့သိကျင်နေဆိုလို့ရှိရင် HMM ကိုလာခဲ့ပါသူကအထည်လေးလည်းလာတယ်ပြီးတော့နောက်တစ်ခုကကျွန်တော်သဘောကျတာဒီယောက်ျားလေးတွေအတွက်ကိုသူစဉ်းစားပေးထားတဲ့အပိုင်းတွေအများကြီးတွေ့ရတယ်ပေါ့နော်လက်ဝတ်ရတနာကြိုက်တဲ့ယောက်ျားလေးပေါ့နော်ဒီ jewelry ကြိုက်တဲ့ယောက်ျားလေးအတွက်ကိုစဉ်းစားပေးထားပြီးတော့ရောင်းတဲ့အပိုင်းလေးတွေတွေ့ရတယ်အဲ့ဒါလေးတွေHMM Jewelry က2013နဲ့ကစခဲ့တာပါ2013မှာဆိုရင်ကျမတို့ကြောက်စိမ်းပေါ့နော်ကြောက်စိမ်းနေပပူးတွေစရောင်းပါတယ်ရှင်နောက်ပိုင်းမှာတော့ဒီ customer တွေရဲ့တောင်းဆိုချက်အရကျမတို့ပစ္စည်းလေးတွေတစ်မျိုးပြီးတစ်မျိုးထည့်လာပါတယ်စိန်တဲ့ကြောက်တဲ့မိုးကုတ်တဲ့အမျိုးစုံပေါ့နော်အဲထည့်လာပြီးတော့ဒီနေ့အဆိုရင်6နှစ်မြောက် anniversary လေးလုပ်ဖြစ်တာပါဟုတ်ကဲ့ကျမတို့ဒီနေ့ကနေပြီးတော့ဒီ29ရက်နေ့ကနေပြီးတော့ match လာ3ရက်နေ့အထိလုပ်ထားပါတယ်ရှင်ဟုတ်ကဲ့လာရောက်အပေးကြပါလို့ဖိတ်ခေါ်ပါတယ်ရှင်ဒီမှာအများအားအားပေးတယ်เนี่ยนะဒီမှာကုဝတ်တဲ့ဟာလေးဆိုဒီမှာပဲဝယ်တာကန်ဆာမဲကလက်စွပ်တကွင်းဝယ်တော့ပန်းပေါက်တယ်လေစိန်လက်စွပ်တကွင်းပေါက်တယ်ဝယ်တယ်ဝယ်ပြီးတော့အဲ့လိုလက်ကောက်ကလေးညီမအဲ့လိုလေးဟို fancy ပုံစံဆက်ဆန်းလေးတွေဆိုညီမသဘောကျတယ်အဲ့လိုမျိုးစိန်လက်ကောက်အသေးလေးပေါ့နော်အဲ့လေတော့ဝယ်ပေါ့ဟုတ်မဲပေါက်တာပေါ့နော်ဟိုဟာပေါ့သေးလေးအာလော့ကက်ကလေးอ่ะဟုတ်ကစိန်လော့ကက်ကလေးဆိုတော့အာကြော်တာပေါ့နော်အဲ့ဒီလိုမမရစုကြီးရဲ့မှာဒုတိယစုလောက်ရတယ်ဆိုပြောစရာကူဒီနေ့မှာတော့လေဘလာမပါကန်ဆက်မဲတွေလည်းအများကြီးထည့်ပေးထားပါဗါးစိန်ဆွဲသီးလေးတွေလည်းထည့်ပေးထားပါဗါးပောက်တဲ့သူတွေလည်းရှိသွားပါပြီဟောမင်းသမီးလေးခင်ဝင်းပါဆိုလည်းစိန်ဆွဲသီးလေးပောက်သွားပါတယ်ရှင်အဲနောက်ပြီးတော့ကျမတို့ဒီဟို 2% ကနေပြီးတော့ 15% အထိပေါ့နော် discount တွေလည်းပေးထားပါတယ်ရှင်ဟုတ်ကျွန်တော်လေးနှစ်တောင်တိုင်ခဲ့ပြီဒီနေ့ဒီချိန်ကြီးပေါ့နော်ဟိုဆိုင်ရဲ့ခံနာမှုဆိုင်ရဲ့ဟိုရောင်းချတဲ့ဇီးနှုန်းပြီးတော့ customer ပေါ့ quality customer တွေကိုလည်းတွေ့နေရတယ်လေလာတဲ့ customer တွေအကုန်လုံးတွေ့တော့အဲ့တော့နေ့ရှိလာများတည်တန့်ခိုင်မြဲအောင်ပါဆူတောင်းပေးစရာမလိုအောင်ကိုအောင်မြဲအောင်ပါဟုတ်ဘယ်လိုပြောမလဲဒီ jewelry ကိုဆိုင်မြောက်ခင်ကလေးကသူ့ရဲ့လက်ရာကတိပိတာဆိုတော့လေလက်ရာအရန်ကောင်းမှုပြီးတော့တေးတက်လှပတဲ့ခင်မြဲဒီဇိုင်းတွေအများကြီးရှိတဲ့အတွက်လာရောက်ပြီးတော့အပေးပါ HMM လည်းဒီထက်မကအောင်မြဲပါစေလို့ထပ်ပြီးဆုတောင်းလိုက်ပါတယ်လေနှစ်ပြည့်တဲ့အတွက်ဟိုမိဟောင်းဆွေးအောင်နေလည်းအများကြီးရှိပါတယ်မိသစ်တွေလည်းအများကြီးရခဲ့ပါတယ်အဲ့ဒီအတွက်လည်းလေအခုဆိုရင်ပွဲကိုပုံမှန်လိုင်းလေးလည်းမလုပ်လိုက်ပါဘူးမလုပ်ဘဲနဲ့တော့မင်းသမီးလေးခင်ဝင်းဝါနဲ့မင်းသားကိုကြော်ထအောင်ကိုလည်းဖိတ်ပြီးတော့လေဘလာမပါကန်ဆက်မဲ့လည်းအများကြီးထည့်ပေးထားတယ်အဲနောက်ဟိုပေါ့နော်တခြားသောဒီ discount တွေကိုလည်းအများကြီးဟိုပေါ့တင့်တရအောင်အများကြီးပေးထားပါတယ်ဟုတ်ကဲ့